စာလံချမ်းအခန်းကြီး၄အငယ်၁မှ၈အကျွန်ုပ်ကိုဖြောင့်မတ်စေတော်မူသောဖခင်အကျွန်ုပ်ခေါ်သောအခါနားထောင်တော်မူပါအကျွန်ုပ်သည်ဆင်းရဲစဉ်တွင်ကိုယ်တော်သည်ချမ်းသာပေးတော်မူပြီးယခုလည်းတနား၍အကျွန်ုပ်၏ပတ္ထနာစကားကိုနားထောင်တော်မူပါအချင်းလူသားတို့အဘယ်မြကာလပတ်လုံးငါ၏ဘုန်းကိုရှုံချကြမည်နည်းဘယ်မြကာလပတ်လုံးအနတ္တကိုနှစ်သက်၍မှုသာကိုလိုက်ရှာကြမည်နည်းဒါဝရဖျားသည်မိမိတန်ရှင်းသူကိုရွေးထားတော်မူသည်ကိုတိမှတ်ကြလောငါခေါ်၍ရှောက်သောအခါဒါဝရဖျားသည်နားထောင်တော်မူလိမ့်မည်ကြောက်ရွံ့တုန်လို့၍ဒူးဆက်အပြစ်ကိုရှောင်ကြလောအေးရာပေါ်မှာကိုယ်စိတ်နှလုံးနှင့်ဆွေးနွေးစဉ်းစား၍တိတ်ဆိတ်ခြင်းရှိကြလောတရားသဖြင့်ရစ်ပူဇော်၍ဒါဝရဖျားကိုကိုယ်စားကြလောကောင်းမွန်သောအရာကိုငါတို့အားအဘယ်သူပြမည်နည်းဟုမေးတတ်သောသူအများရှိပါသည်ဖြစ်၍အိုထာဝရဘုရားမျက်နာတော်အလင်းကိုအကျွန်ုပ်တို့အပေါ်မှာပေါ်ထွန်းစေတော်မူပါသူတို့၌စံစပါးစပည့်ရေပေါ်များ၍သူတို့ဝမ်းမြောက်ခြင်းရှိသည့်ထက်အကျွန်ုပ်ကိုသာ၍ဝမ်းမြောက်စေတော်မူ၏ယင်ဝတ်စွာအိပ်၍ပျော်ပါမည်အကြောင်းမူကားကျွန်ုပ်သည်လုံခြုံစွာနေရသောအခွင့်ကိုကိုရောအရှင်သာဝရဘုရားသာလျှင်အခွင့်ပေးတော်မူ၏